အားလုံးပဲမင်္ဂလာပါပေါ်မြမချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရယ်ကမ္ဘာကျောင်းဘာလုံးသမားတချို့ဟာဝင်ငွေကောင်းကြသလိုရလာတဲ့ဝင်ငွေတွေကိုလည်းရေလိုတုံးနိုင်တဲ့သူတွေဖြစ်ပါရယ်ဒါကြောင့်မလို့သူတို့တွေဟာအပြောပါကိစ္စရဲ့တွေကိုလည်းရပ်ဖန်ရန်ခါဆိုသလိုကျူးလွန်တတ်ကြပါရယ် တားပြေးအောင်မြင်မှုကြောကြမှုအရှင်ဝါတွေကိုတုံးချပြီးတော့မိမချောလေးအနေနဲ့တရားပီးတယောက်ထဲလေတွေ့တတ်ကြပါရယ်တခါတလေမှာအတူနေလက်ထပ်တာမျိုးတွေမဟုတ်ဘဲနဲ့တချို့တော့မိန်ကလေးတွေဟာအဆိုပါကစားသမားတွေနဲ့အတူအချင်းတစ်ခုထိတွဲခဲ့ကြပြီးတော့ရှင်သွေးလေးတွေကိုမွေးဖွားခဲ့သူတွေလည်းရှိပါတယ်ဒီလိုမျိုးပုံစံနဲ့လူဘဝတွေကိုရောက်လာတဲ့ကလေးတွေကိုသူတို့ရဲ့အဖခင်ဘောလုံးသမားတွေကတရားဝင်အုပ်ထိန
Sando Athene Adu, Ballon Sakomoma, Taupa Gavio, Barcelona Athene of Yang Shui Gerava, Barcelona Athema, Taisi Kitiko, Tisang Nangavio, Larica Plarine, Tamieli Pilari Goba, Tame Bak Nanga to Upiabare, Tabame Barcelona Athema, Linita, Casabi and Namaro, Pieti, Ting of Yang Shui Ji, Juro Nia Nasa Nathanet Yang Shui Gerava, Pieti, the Dika Jewin Casadama Pibio, Messinet Ronero Pino, Blondio Suda Alala, she's on Casadama to Ulepiabare, Nimaha, Pieti, Timat. ဝင်ဝင်ရှူရို၃၆တန်းကျော်ရရှိနေတဲ့မီလီယံနာဘောလုံးသမားတယောက်လည်းဖြစ်ပါတယ်ငွေကိုရေလိုသုံးပြီးတော့အထာကြကြနေတဲ့သူတူဖြစ်တာကြောင့်နှကန်းနေမာလေးရဲ့အသေးဆွဲစတာတယောက်ဖြစ်နေပြီးအိမ်တော်မကြတဲ့သူတယောက်ပဲဖြစ်ပါတယ် ဒါပေမဲ့လည်း နေမာစီမာ အသက် 6 နှစ်အရွယ် ဒေးဗစ် လူကာစ် ဆိုတဲ့ တာလီ တယောက်တော့ ရှိပါတယ် ဒေးဗစ် လူကာကို 2011 ခုနှစ်တုန်းက နေမာရဲ့ရေးစားဟောင်း ကာရိုလီနာ နော်ဂျီရီယာက ငွေဖွားခဲ့တာဖြစ်ပါတယ် နေမာတရအသက် 18 နှစ်အရွယ် စန်ဒိုစ် အသင်းမှာကစားနေစဉ်က ကာရိုလီနာနဲ့တွေ့ဆုံခဲ့တာဖြစ်ပြီးတော့ နှစ်နှစ်ကြာအောင်ရွှေ့လဲတွဲခဲ့ကြပါတယ် ကာရိုလီနာဟာ နေမာရဲ့အချစ်ဦးလို့ပြောလို့ရပါမယ် အချစ်ဆုံးတော့မဖြစ်ခဲ့ပါဘူး ဘာလို့လဲဆိုရင်တော့ နေမာဟာ ကာရိုလီနာနဲ့လမ်းခွဲပြီးတဲ့နောက်မှာတော့ မိမချော်လေးများစွာကိုတယောက်ပြီးတယောက်ထပ်တွဲခဲ့ပါတယ် ဒါပေမဲ့ကာရိုလီနာကမွေးဖွားတဲ့ ဒေးဗစ် လူကာလေးကိုတော့ တားပြစ်တရားဝင်အသိအမှတ်ပြုပြီးတော့လိုအပ်သမျှထောက်ပံ့ပေးနေရတယ်ဖြစ်ပါတယ် နေမာနဲ့ကာရိုလီနာရဲ့ဆက်ဆံရေးဟာလည်းစမ်းကြယ်မှုတွေနဲ့ပြည့်ပါပဲ လက်ရှိမှာတော့တရားဝင်တွဲနေရမှာမဟုတ်ပေမဲ့လည်းသစိမ်းတွေတော့လည်းမဟုတ်ကြပြန်ပါဘူး။နေမာဘရာဇီးကိုပြန်သွားတဲ့အချိန်တိုင်းသူတို့ဟာပျော်ရွှင်စရာမိသားစုဘဝလေးကိုအတူတူဖြတ်သန်းနေတာပေါ့။နေမာကတော့အသာသူသိချရတဲ့သူ့ရဲ့တာလီဒေးဗစ်လူကာအတွက်ဖြစ်ပါတယ်လို့ပြောကြားခဲ့မှုပါတယ်။ နေမာဟာသူ့ရဲ့တားလေးအတွက်ဘရာဇီးမှာပဲယူရို 9 တန်းကျော်တန်မိုးရှိရဲ့ဇိမ်ခံအိမ်တလုံးကိုဝယ်ယူပေးထားပြီးတော့ဒေးဗစ်နဲ့ကာရိုလီနာတို့ကိုတော့၎င်းအိမ်မှာပဲနေထိုင်စေပါတယ်။အဆိုပါအင်ကြီးဟာကျယ်ဝန်းလာပြီးတော့ရေကူးကန်တနစ်ကစားကွင်းကိုပိုင်အားကစားရုံအသေးလေးအပြင်အိမ်ရှိမှာအနားယူပန်းဖြေဖို့ပန်းချံအသေးလေးတစ်ခုလည်းပါဝင်ပါတယ်။ဒါပြင်သူ့ရဲ့တားလေးအတွက်အိမ်ထဲမှာဂိမ
ဖျားသခင်ရဲ့လက်ဆောင်တစ်ခုပါလို့ပြောကြခဲ့ပါတယ်။ဒါပေမဲ့နေမဟာအမြင်ကြော်ကြားပြီးတော့အထာကြကြနေတဲ့သူတူဖြစ်တာနဲ့အညီမိမချောရီကြားမှာလည်းရေပဲစားတဲ့သူတူဖြစ်တဲ့အပြင်သူကိုယ်တိုင်ကလည်းကမလီများစွာနဲ့ဇလန်းနေမကြခဏခင်းလေးရှိသူတူပါပဲ။တခြားတစ်ဖက်မှာတော့သူ့ရဲ့သားလေးအတွက်ဖခင်ကောင်းတူဦးဖြစ်ဘဝကိုဖျက်တမ်းနေသူတူဦးလည်းဖြစ်ပါတယ်။နေမဟာဒေးဗစ်လူကာလေးကျောင်းစားတက်တဲ့အရွယ်ကနေစပြီးအခုချိန်ထိကျောင်းလာကတူရှင်လာကတွေအပြင်နှင်းစဉ်အသုံးစည်းဒီကိုပါထောက်ပံ့ပေးနေတာဖြစ်ပါတယ်။ဒါပြင်အချိန်ရရင်ရသလိုသူ့ရဲ့သားလေးကိုလည်းသူတက်ရတဲ့ပွင့်လန့်အခမ်းအနားတော်တော်များများကိုလည်းခေါ်သွားလို့ရှိသူတူဦးပါ။လူကာလေးဟာလည်းနေမကိုအရန်ချစ်သူတူဦးဖြစ်ပြီးတော့နေမလိုပဲဘောလုံးကန်တာကိုဝါသနာပါတယ်ပြင်ကခုံရတာကိုပါခုံမင်းနှစ်သက်သူတူဦးပါ။တခါကလည်းနေမကသူတို့သားဖနှုတ်အတူကနေတာကိုရိုက်ကူးထားတဲ့ဗီဒီယိုကလစ်ကလေးကို Instagram မှာတင်ခဲ့ပါသေးတယ်။ဒီဗီဒီယိုထဲမှာတော့လူကာတယောက်အရန်ကိုပျော်ရွှင်နေတာကိုတွေ့ရပြီးနေမအနေနဲ့တော့သူ့ရဲ့သားလေးအတွက်နိဗ္ဗာန်ပုံလေးကိုဖန်တီးပေးထားနိုင်တာပဲဖြစ်ပါတယ်။ဒါပြင်နေမရဲ့အမေနဲ့ညီမတို့ကလည်းလူကာလေးနဲ့အမကြာခဏတွေ့ဆုံပြီးဝိုင်းဝန်းဆောက်ရှောက်ပေးနေကြပါသေးတယ်။ဒီချက်တွေကိုကြည့်မယ်ဆိုရင်တော့နေမဟာအပျော်ပါးကိုခုံမင်တက်မှတ်ပေမဲ့လည်းလူရှုပ်လူပွေတူလို့သတင်းမိရတဲ့အထက်မှာနာမည်ကြီးသူတူဖြစ်ပေမဲ့သူ့ရဲ့သားလေးဒေးဗစ်လူကာအတွက်တော့အဖိုးကကြီးတဲ့ဇင်ခံရအပြင်လူဝတ်သမားကိုပါထောက်ပံ့ပေးနေပြီးတကယ့်ကိုတာဝန်ကြီးရဲ့ဖခင်ကောင်းတူဖြစ်ရည်တည်နေရဆိုတာကိုတော့မြင်တွေ့နိုင်မှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါကျမတို့ရဲ့ဘောမြမာ channel ကနေပြီးတော့အခုလိုမျိုးအားကစားတဲ့နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအမြဲတမ်းတက်ဆက်ပေးမှာဖြစ်တဲ့အတွက်ပရိသတ်တွေအားလုံးကစောင့်မျှော်အားပေးနိုင်ပါတယ်ရှင်။